အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Real Madrid အသင်းကဒီနှစ်နွေရာသီမှာတော့နောက်ထပ်ကစားမသစ်တွေခေါ်ယူသွားမှာမဟုတ်တော့ဘူးလို့ဆိုလိုက်သလိုတစ်ချိန်တည်းမှာပဲ PR Emery Aubameyang အပါအဝင် Newcastle ကနေကစားမ Bruno Guimaraes ကို Casemiro နေရာမှာအစားထိုးမယ်ဆိုတဲ့သတင်းတွေကိုညှင်းဆန်းလိုက်ပါတယ်ဒါပေမဲ့ Madrid အသင်းကလာမယ့်2023နွေရာသီမှာတော့ Jude Bellingham ကို Borussia Dortmund ကခေါ်ယူဖို့နံပါတ်1တာဂက်ထားတယ်လို့ဆိုရဲလက်ရှိမှာတော့ Real Madrid အသင်းရဲ့နီးပြား Carlo Ancelotti ကလည်းသူတို့အသင်းရဲ့လူစင်းကိုလုံလောက်ကျေနပ်တဲ့အတွက်သူတို့ဘက်ကဘလို့မကိုကစားမသိခေါ်ယူဖို့အစီအစဉ်မရှိတော့ဘူးလို့ဆိုထားတယ်။ Barcelona အသင်းရဲ့နောက်ခံလူ Sergio Des က Manchester United အသင်းကိုပြောင်းရွှေ့ဖို့ပြင်ဆင်နေပါတယ်။ Report တွေအရ Barcelona အသင်းရဲ့နောက်ခံလူ Sergio Des နဲ့ United တာဝန်ရှိသူတွေဆွေးနွေးမှုအဆင်ပြေခဲ့ပြီးနောက်ယူရို20လောက်နဲ့ပြောင်းရွှေ့မယ်လို့ဆိုထားတယ်။ Barcelona ဘက်က Arsenal အသင်းရဲ့နောက်ခံလူ Hector Bellerin ကိုတာဂက်ထားပြီးတော့ Sergio Des ထွက်သွားတာနဲ့ Bellerin နဲ့ပြန်လဲအစားထိုးမယ်လို့ဆိုတဲ့ပြည်သစ်ကလပ် Nice ကလည်းကစားမတွေတယောက်ပြီးတယောက်ခေါ်တဲ့အချိန် Barcelona ကွင်းလယ်လူပြားနစ်ကိုသူတို့လိုချင်တဲ့အဓိက Nice ကထိတ်တန့်ဆင်းရှိတဲ့ကစားမတွေကိုလိုချင်နေပြီးတော့ပြားနစ်ကိုစိတ်ဝင်စားကြောင်းနဲ့ Barcelona အသင်းရှိကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူဖို့ကြိုးပမ်းနေတာပါဒီကစားမကစာချုပ်တစ်နှစ်ကြာရှိသေးတာလည်းဖြစ်တယ် Villarreal ကလည်း2025ဒီသူတို့နဲ့စာချုပ်ကြံနဲ့တိုက်စစ်မှု Paco Alcacer ကိုထွက်ခွာခွင့်ပေးတဲ့အတွက်သူကလက်ရှိမှာတော့ Sporting Club အသင်းကိုအရှေ့လယ်ပိုင်းကိုပြောင်းရွှေ့သွားပါပြီ Paco ဟာ Barcelona အသင်းနာမက Valencia Barcelona Borussia Dortmund နဲ့ Villarreal အသင်းတွေမှာပါဝင်ကစားခဲ့သူဖြစ်ပြီးတော့နောက်ဆုံးမှာတော့ဥရောပဘောလုံးလောကကိုစွန့်ခွာပြီးအရှေ့လယ်ပိုင်းကိုပြောင်းရွှေ့သွားတာလည်းဖြစ်တယ်Inter Miami အသင်းရဲ့ Argentina တိုက်စစ်မှုဟာ Gonzalo Higuain ကသူ့အနေနဲ့အနားယူမဲ့ဆုံးဖြတ်ချက်ကိုထပ်မံပြင်ထားပြီးတော့ Leo Messi အတွက်စောင့်မျှော်နေဆဲဖြစ်တယ်လို့ဆိုတဲ့ report တွေက Inter Miami အသင်းက Paris Saint-Germain ကထွက်ခွာလာတဲ့အခါ Leo Messi ကိုခေါ်ယူလိုက်မယ်လို့သတင်းတွေတက်နေတဲ့အချိန်မှာ Higuain ကသူ့အနေနဲ့ Inter Miami နဲ့စာချုပ်သက်တမ်းတိုးပြီး Leo Messi နဲ့ကစားမပွားနောက်ဆုံးချိန်မှာတွဲကစားဖို့တိမျှော်လင့်ထားတယ်လို့ဆိုတဲ့Manchester City ကတော့ Bernardo Silva ကိုဘယ်ပြောင်းရွှေ့ခြင်းနဲ့မှမရောက်ဘူးလို့ဆိုထားပါတယ်။ Barcelona ကယင်ကန်လန်းနဲ့ပယ်ချထားတယ်။ Paris Saint-Germain က Euro 80နဲ့ကန်လန်းထားတာကိုလည်းထပ်မံပယ်ချထားသလိုနောက်ထပ်ကန်လန်းလာမယ့်ကန်လန်းမှုတွေကိုလည်းလက်ခံစဉ်းစားမှာမဟုတ်ဘူးလို့ဆိုရဲ City နေနဲ့ Barcelona အသင်းနဲ့လာမယ့် Borussia မှာချစ်ချေချေဆန်းကစားဖို့ရှိတယ်။ Barcelona ရဲ့ Camp Nou မှာ Manchester City နဲ့ Barcelona ကြားမှာကစားဖို့ခြေစမ်းပွဲရှိပြီးတော့အဲ့ပွဲအတွက်ဘာဆိုနာအသင်းကိုတွားရောက်မှာဖြစ်တဲ့အချိန်ဘန်နာဒိုဆီဘာရဲ့အပြောင်းအရွှေ့တွေအလုံးကိုမန်ချက်စတာစီးတီးကတခါတည်းပိတ်ပင်ထားတာလည်းဖြစ်တယ်။ဒါအက်တလက်တီကိုမက်ဒရစ်အသင်းကလည်းခရစ်စတီယာနိုရော်နယ်ဒိုကိုလိုချင်နေဆဲဖြစ်တယ်။အသင်းပိုင်ရှင်ဖြစ်သူကရော်နယ်ဒိုရဲ့လောကလစာနဲ့အခြားခြားသောတောင်းဆိုမှုတွေကိုလက်ခံနိုင်ပွဲမရှိပေမဲ့အသင်းနီးပြဒီဂိုဆီမီယိုနီကသူ့ကိုလိုချင်နေဆဲဖြစ်တယ်။ report တွေအရအန်ထရန်ဂရီစမန်ပဲဖြစ်ဖြစ်အခြားတိုက်စစ်မှုမူရာတာပဲဖြစ်ဖြစ်သူတို့ရဲ့တိုက်စစ်မှုနှစ်ယောက်အပြင်တစ်ချိန်တည်းမှာပဲတောင်ပန်ကစားမယာနစ်ကာစကိုပဲဖြစ်ဖြစ်ကစားမတယောက်ယောက်နဲ့38နှစ်အရွယ်ရှိတဲ့စူပါစတာကိုအလဲလဲလို့ပို့တီသူတို့ဘက်ကစဉ်းစားနေတယ်လို့ဆိုပါတယ်မန်ချက်စတာယူနိုက်တက်ကအက်တလက်တီကိုမက်ဒရစ်ရဲ့တိုက်စစ်မှုမက်သီးယပ်စ်ကုညာကိုလိုချင်နေတဲ့ဖြစ်ပြီးတော့ရဖို့လဲမျှော်လင့်နေဆဲဖြစ်တယ်ဈေးကွက်ပိတ်ခံဒီမှာယူနိုက်တက်ကမက်သီးယပ်စ်ကုညာကိုယူရို90နဲ့ထပ်ကမ်းလာမှုရှိတယ်သူကပြီးခဲ့တဲ့နွေရာသီကမှယူရို30နီးပါးနဲ့ပြောင်းရွှေ့လာတာဖြစ်ပြီးတော့ United ကသူ့ကိုတိုက်စစ်ပိုင်းအတွက်အပိသက်ခေါ်ချင်နေတာလည်းဖြစ်တယ်။တစ်ချိန်တည်းမှာပဲ Manchester United အသင်းရဲ့နီးပြား Eric Ten Hag ကနွေရာသီဈေးကွက်ပိတ်ဆုံးချိန်မှာကစားမ2ယောက်လောက်ခေါ်ယူနိုင်လိမ့်မယ်လို့ဆိုထားပါတယ်။လက်ရှိမှာတော့တောင်ပန်ကစားမ1ယောက်တိုက်စစ်မှု1ယောက်ကိုထပ်မံကြိုးစားနေဆဲဖြစ်ပြီးတော့ United အနေနဲ့ခေါ်ယူနိုင်နိုင်မယ်လို့သူကတော့ယုံကြည်လျက်ရှိတယ်။ Arsenal အသင်းကလည်းလက်ရှိမှာတော့ Kieran Tierney နဲ့ Tomiyasu 2ယောက်တို့ရဲ့ injury ပြဿနာတွေကိုသတိထားလျက်ရှိတယ်။ဒီကစားမ2ယောက်ကပြီးခဲ့တဲ့ရာသီမှာအရေးပါတဲ့ကစားမတွေဖြစ်ပေမဲ့မကြာခဏဒဏ်ရာပြဿနာတွေရတဲ့အတွက်ဒီနေ့ရာသီမှာတော့သူတို့ကိုတီချာတီချာအခြေအနေမျိုးတွေရောက်မှပုံမှန်ပွဲထွက်ခွင့်ထက်ဒါအလှည့်ကျပုံစံနဲ့သူတို့ကိုသတိထားသုံးဆွဲသွားမယ်လို့ဆိုထားတဲ့ Arsenal သင်းရဲ့ Nisne Twitter Edu ကတော့အသင်းကကစားမတွေတဲက Ainsley Maitland-Niles, Hector Bellerin, Nicolas Pepe, Sambi Lokonga စတဲ့ကစားမတွေအားလုံးအပြင် Reece Nelson တို့ကိုပါဈေးကွက်မပိတ်ခင်မှာအပိသက်ထုတ်ဖို့ပြင်ဆင်နေတာလည်းဖြစ်တယ်။ Arsenal အနေနဲ့လက်ရှိမှာပခါယိုဆာကာကိုတက်တန်းတိုးဖို့လုပ်နေတဲ့ချိန်တစ်ဖက်မှာလည်းနီကိုလာဖပီရဲ့တောင်ပန်ဘက်မှာသူထွက်ခွာသွားရင်အစားထိုးနိုင်မဲ့တောင်ပန်ကစားမတယောက်ကိုလိုက်နေစေဖြစ်တဲ့
လက်ရှိမှာတော့ယာရမီနိုဖီနိုကိုဗီလာရီယယ်ကခေါ်ယူဖို့ကြိုးပမ်းနေလို့အခြားတောင်ပံကစားသမားတယောက်ကိုလည်းသူတို့ဘက်ကတာဂက်ထားနေပြီးတော့ခေါ်ယူနိုင်ဖို့လည်းမျှော်လင့်နေတာလည်းဖြစ်တဲ့ချယ်ဆီအသင်းကစိတ်ဝင်စားနေတဲ့လက်စစ်စီးတီးရဲ့နောက်ခံလူဝက်စလီဖိုဖာနာကကလပ်အသင်းကထွက်ခွာခွင့်တောင်းဆိုထားတယ်လက်စတာစီးတီးကသူတို့ကစားသမားကိုမယောင်းဘူးလို့ဆိုထားလို့22နှစ်ရွယ်ရှိတဲ့ပြင်သစ်နောက်ခံလူအတွက်ပေါင်85သန်းသတ်မှတ်ထားတယ်ချယ်ဆီကဝက်စလီဖိုဖာနာကိုပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရရှိထားပြီး6နှစ်စာချုပ်အပူတစ်နှစ်ထပ်တိုးလို့ရမယ့်သဘောတူညီမှုရရှိထားပေမဲ့ကစားမရဲ့ပြောင်းရွှေ့ခြင်းအတွက်လက်စစ်စီးတီးနဲ့အဆင်မပြေသေးတာပဲဖြစ်တယ်ချက်စီအနေနဲ့ PR Emirates Birmingham ရဲ့အပြောင်းရွှေ့ကိုအဆုံးသတ်ဖို့လဲကြိုးပမ်းနေစေဖြစ်တယ် Marcus Alonso Plus အပူစုချင်းငွေ15တန်းကန်လန်ခဲ့ပေမဲ့ Barcelona အသင်းကငွေသားကြီးပဲလိုအပ်နေတဲ့အတွက်ကြောင့်ဒီပြောင်းရွှေ့ကအနည်းငယ်ဒလေးဖြစ်ပေမဲ့ဈေးကွက်ပိတ်ခန့်ဒီမှာဘာမီယန်တယောက်သူ့ရဲ့အာဆင်နယ်ရဲ့လန်ဒန်ဒါဘီပြိုင်ဘက်ဖြစ်တဲ့ချယ်ဆီကိုပြောင်းသွားပွဲရှိတာလည်းဖြစ်တယ်။ချယ်ဆီအနေနဲ့လက်ရှိမှာ Brighton အသင်းကိုသူတို့ကစားမဂီလ်မော့ကိုအငှားချပွဲရှိတယ်။ Brighton ကပစူးမထွက်သွားတဲ့ကွင်းလယ်ပိုင်းမှာကွင်းလယ်ကစားမတယောက်လိုချင်တယ်။ချယ်ဆီရဲ့ကွင်းလယ်လူဂီလ်မော့ကိုလိုချင်နေတဲ့အတွက်ဂီလ်မော့ကိုအငှားချသွားပွဲရှိတယ်လို့လည်းဖော်ပြထားပါတယ်။လီဗာပူးအသင်းကလည်း Real Madrid လိုပဲ Jude Bellingham ကိုစိတ်ဝင်စားစေဖြစ်တယ်။2023ကျရင် Borussia Dortmund ကသူတို့ကစားမကိုရောင်းထုတ်နိုင်ပွဲရှိတယ်။ဒါပေမဲ့ပြောင်းရွှေ့ကြေးကတော့မြင်မာတဲ့ပြောင်းရွှေ့ကြေးမျိုးဖြစ်ပြီးတော့ Borussia Dortmund ဘက်ကသူတို့ရဲ့ England ကိုင်းလေကစားမကိုပေါင်တန်း130ထိဈေးသတ်မှတ်ထားတာလည်းဖြစ်တယ်။လီဗာပူးရဲ့နီးပြ Jurgen Klopp ကတန်ရာပြဿနာတွေများပြလာတဲ့ကွင်းလယ်ပိုင်းအတွက် Sheffield United ရဲ့ကွင်းလယ်လူ Sanderberg ကိုလိုချင်တယ်ဒီစားမကို Liverpool စောင့်ကြည့်နေတော့ပြီးခဲ့တဲ့2နှစ်လောက်ထဲကသူ့ကိုခေါ်ယူဖို့ကြိုးပမ်းခဲ့ဘူးတယ်ဒါပေမဲ့လက်ရှိမှာတော့ Jurgen Klopp ကဒီတက်ပိုအခြေအနေဆိုးလာခဲ့ရင်တော့ Sanderberg ကိုခေါ်ယူဖို့ကြိုးပမ်းသွားနိုင်ပွဲရှိလို့ Sheffield ဘက်က Euro 10သန်းနဲ့15သန်းကြာရရင်ရောင်းထုတ်ပွဲရှိတာပါ Tottenham Hotspur ရဲ့နီးပြ Antonio Conte ကတော့ club အသင်းနေနဲ့လက်ရှိဈေးကွက်ပိတ်ခန့်ဒီမှာကစားမတယောက်လောက်တော့လိုချင်နေသေးဖြစ်တယ်လို့ဆိုထားတယ်အထွက်ကစားမတွေထွက်ပြီးတာနဲ့အသင်းကဈေးကွက်ပိတ်ခန့်ဒီမှာနောက်ထပ်ကစားမတယောက်လောက်ခေါ်ယူနိုင်ဖို့ကြိုးပမ်းနေသေးဖြစ်တယ်လို့ဆိုတယ် Spurs ကလက်ရှိမှာသူတို့ရဲ့ကစားမတွေက Giovanni Lo Celso, Andrew Bailey အပါဝင် Joe Rondon နဲ့ကစားမအချို့ကိုရှင်းထုတ်ထားပြီးဖြစ်ပေမဲ့ကစားမတွေထွက်သွားဖို့ကလည်းရေးပါတဲ့အခြေအနေမျိုးရှိပြီးတော့ခွန်တီနေနဲ့ကစားမတယောက်လောက်တော့ရဖို့လိုတယ်လို့ဆိုပါတယ်။ Tottenham ရဲ့နောက်ခံကစားမ Christian Romero ကကြွက်သားဒဏ်ရာပြဿနာကြောင့် Liberty နားရဖို့ရှိတာပါ။ Romero ကဒဏ်ရာပြဿနာကြောင့်ပဲဟိုတနေ့ကကစားတဲ့ Wolverhampton ရဲ့ပွဲကိုလွဲချော်ခဲ့လို့ Davinson Sanchez ဝင်ကစားခဲ့တယ်။လက်ရှိမှာတော့ Spurs ရဲ့နောက်ခံလူ Romero ကိုယ်တိုင်ကဒဏ်ရာပြဿနာတွေရင်ဆိုင်နေရလို့ပြီးခဲ့တဲ့ရာသီတုန်းတည်းကဖြစ်ပွားခဲ့တဲ့သူ့ရဲ့ကြွက်သားပြဿနာကြောင့်လက်ရှိမှာတော့ Spurs အသင်းနဲ့ပွဲစဉ်၄ပွဲကိုလွဲချော်မှလည်းဖြစ်တယ်။ Tottenham ကတော့ Harry Kane ကိုတတ်တန်းတိုးဖို့လည်းပြင်ဆင်နေသေးဖြစ်တယ်။29နှစ်ရွယ်ရှိတဲ့ England တိုက်စင်မှုအသင်းကောင်းဆောင်က Wolverhampton နဲ့ပွဲမှာခေါင်းတိုက်သွင်းခဲ့လို့ Premier League သမိုင်းမှာ Twin Goal 185ခုရှိလာခဲ့တယ်။ Club အသင်းသမိုင်းတစ်လျှောက် Twin Goal 250သွင်းခဲ့လို့တသင်းတည်းက Premier League Twin Goal အများဆုံးသွင်းနိုင်တဲ့အဂွဲရိုးရဲ့စံချိန်ကိုချိုးနိုင်ခဲ့တယ်။ဒါပေမဲ့ Tottenham Hotspur ကဟာရီကိန်းကစာချုပ်ကြံပင်ပဲစာချုပ်တက်တန်းမတိုးပဲထွက်ခွာသွားမှာဆိုရင်လည်းအတွက်ကာလရှည်ကြတက်တန်းတိုးဖို့ကြိုးပမ်းနေတာလည်းဖြစ်တယ် Brighton အသင်းကလည်းသူတို့အသင်းရဲ့တိုက်စင်မှု Danny Welbeck ကိုတက်တန်းတိုးလိုက်ပါပြီ Brighton နီးပြ Graham Potter က Welbeck ကိုနှစ်နှစ်စာချုပ်ချုပ်ဆိုခဲ့တာဖြစ်ပြီးတော့ဒီစားမဟာသူတို့အတွက်အရေးပါတဲ့ဇာမတယောက်ဖြစ်တယ်လို့ဆိုထားပါတယ် Newcastle အသင်းကလည်း Bruno Guimaraes ကိုထိမ့်သိမ့်နိုင်ဖို့ယုံကြည်နေတဲ့အချိန်ဈေးကွက်ပိတ်ခန့်ဒီမှာတောင်ပံကစားမတယောက်လိုတယ်လို့ဆိုထားတယ်Alexis Maximan ကိုရောင်းထုတ်သွားပွဲရှိပြီးတော့ဒီနေရာမှာအခြားတောင်ပံကစားမတယောက်လိုချင်နေသေးဖြစ်လို့ Newcastle အနေနဲ့လက်ရှိအနေထားအရကွင်းလယ်ကစားမတယောက်လေလိုအပ်နေစေဖြစ်တယ်လို့ဆိုထားပါတယ်။ Italy ဘက်ကိုကြည့်တဲ့အခါမှာ Jose Mourinho က Paulo Dybala ရှိကနေဒီနေ့ရာသီမှာအကောင်းဆုံးခြေစွမ်းမျိုးမျှော်လင့်ထားတယ်လို့ဆိုတဲ့ Juventus ကအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာလာတဲ့ Dybala ကတိုက်စစ်ပိုင်းမှာ Tammy Abraham နဲ့ပူးတွဲခြေစွမ်းပြဖို့မျှော်လင့်ထားလို့ Dybala ရှိကနေသူတို့ဘက်က Twin Goal အနည်းဆုံး10ဂိုးနဲ့15ဂိုးကြာတက်ကတ်ထားတယ်လို့ဆိုထားပါတယ် Juventus ကတော့ Angel Di Maria နဲ့တစ်ဖက်ကဖိုးဖိုးပါရုံးယောက်ဒဏ်ရာပြဿနာကြောင့်ကစားမအသစ်တွေဝယ်ယူရမှာခက်ခဲဖြစ်နေပေမဲ့သူတို့ကွင်းလယ်တွေက Adrian Rabiot နဲ့ Arturo Melo ကိုထုတ်ဖို့လည်းပြင်နေတယ် Arturo Melo ရဲ့ agent ဖြစ်သူကတော့ Valencia ကိုပြောင်းဖို့လုပ်နေပေမဲ့ Adrian Rabiot ရဲ့မိခင်ဖြစ်သူက Juventus ကထွက်ခွာဖို့ပြင်ဆင်လို့ club ဘက်ကစာချုပ်တက်တန်းတူလာစာတူမပေးရင်တော့ရာသီမှာအလွတ်နဲ့ပဲထွက်သွားဖို့
ပြင်ဆင်ထားတယ်လို့ဖော်ပြထားပါတယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအပြောင်းရွှေ့အားကစားသတင်းတွေကိုတင်ဆက်ပေးတာပါ။ဒါကြည့်ရှုအားပေးကြတဲ့ဘုန်းကြီးပိသက်တဲ့အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။ရီရိုဘုံအောင်ရမြည်